คลีอ่ะจังว่าออนไลน์คลาสอ่ะกูไหนสั่นเลยสัวတော့ตู้เป็นไหนนูมะเลยเนาะเป็นไหนนูมะเลยคลาสมาตั้วเกินมาออนไลน์คอมพิวเตอร์ชิโอมาถ่ายเกินมาตู้ด้วยบลูดิจุยซามะเลยบาอซาตอกดิจุยมะเลยดานี่ด้วยก็จม้ารัวเปลี่ยนเส้นมามั้ยตู้โอเอียไปเชิญทุมะเลยนูมั้ยพี่เห็นตู้ตะตันชินๆยีมูชูมั้ยตะตันเอียพี่เห็นตู้ဒီ online class မို့လို့ uniform မဝေးရဘူးလားတချို့ကျောင်းတွေကဝေးရတယ်တချို့ကျောင်းတွေကဒီ computer ရှေ့ထိုင်ကိုယ်တူတူကျောင်း uniform ကိုဝေးရတယ်ဆိုတော့ uniform ဝေးမလားဒါပေမဲ့ uniform မဝေးရတဲ့ကျောင်းဆိုရင်လည်းတက်တက်ပြင်းပြန်ပေါ့အိမ်မနေတဲ့အတိုင်းပေါ့နော်ဟိုစွကြဲလက်ပြက်ကလေးတွေတော့မရဘူးပေါ့နော်အိမ်မနေတဲ့အတိုင်းမဟုတ်ပဲねသူကျောင်းသွားတဲ့ပုံစံပေါ့နော်တက်တက်ရအပြင်သွားမယ်ပုံစံလေးနဲ့တက်တက်ရကလေးသူ့ကိုဝေးပေးမယ်အစားအသောက်ကိုကျွေးမယ်ဆိုတော့ကျန်ရမမှာနဲ့သူနေထိုင်ရမယ့်အချိန်လေးတွေဘယ်အချိန်အထိသူထိုင်ရမလဲเนาะပြီးလို့ရှင်ဘာလုပ်ရမလဲသူ routine work တွေကိုသူ schedule လေးကိုဆွဲထားမယ်ဘယ်အချိန်မှာသူ့အတွက်လွတ်လပ်စွာသူ့ကိုပေးကစားမလဲပေးကစားမယ်ဆိုတဲ့နေရာမှာတော့ online မှာဒီ screen ကိုရထားတဲ့အတွက်ကြောင့် online နဲ့ပြီးရောသူတို့က online တွေသူတို့ကကြောင်းသွားတဲ့သဘောပြောเนาะ class ပေါ့เนาะသူတို့အတွက်အကြောင်းပေါ့အဲ့ဒါလည်းပြီးတယ်ပြီးရောသူဟာသူiPad တခုနဲ့သူကသူ YouTube နဲ့အဲ့လိုတော့မရဘူးအဲ့ဒါဆိုဟိုဟာဒီလဲ screen ပဲသူကစားမဲ့ဟာလဲ screen ပဲဆိုရင်တော့မဖြစ်နိုင်ဘူးတခြားလို့သူ့ကိုဘယ်လိုကစားရမလဲသူ့ကိုလွတ်လွတ်လပ်လပ်ကလေးเนาะတကယ် real ဟိုအယုတ်ကလေးတွေဒါမှမဟုတ်အစားဒီရွယ်လေးတွေအသေးလေးတွေခွက်ကလေးအိုးလေးတွေခွက်ကလေးတွေဒါမှမဟုတ်ဘောလုံးနဲ့တော်တော့တကယ်အယုတ်နဲ့အပြင်မှာတကယ်ကို physically လှုပ်လှုပ်ရှားရှားလေးသူ့ကိုကစားဖို့အခွင့်ဘယ်ချိန်မှာကစားမလဲဘယ်ချိန်မှာစားမလဲဘယ်ချိန်မှာအိပ်မလဲပေါ့နော်အဲ့ဒါလေးတွေကိုတော့အချိန်လေးတွေအတိအကျလေးတွေနဲ့ပြန်ပြီးဆွဲဖို့လိုပါတယ်ငကိုလုံးကရှိတဲ့ဟို routine works တဲ့ဒီ schedule တွေอ่ะပေါ့ငကို covid မဖြစ်ခင်ကရှိတဲ့အတိုင်းကအခုချိန်မှာပြတ်သွားပြီကဘာတိကဘာချဖြစ်သွားပြီသူကြောက်မတရားဘူးဒါကြောင့်မလို့အဲ့ဒါကိုပြန်ဆွဲပေးရမယ်ပြန်ဆွဲပြီးသူရဲ့ကျမ်းမကျန်းကျန်းမမာနဲ့เนาะသူဟိုအဲ့ချိန်မှာအေးနိုးဘယ်ချိန်မှာနိုးရမလဲဘယ်ချိန်မှာအစားစားမလဲဘယ်ချိန်မှာ online class ကျရမလဲဘယ်ချိန်မှာတကယ်ကိုလှုပ်လှုပ်ရှားရှားလေးကစားရမလဲအဲ့ဒါလေးကိုတော့တည်တည်ချာချာပြန်ပြီးတော့ဟို schedule လေးကိုပြန်ဆွဲပေးဖို့လိုပါတယ်အဲ့ဒါကိုလည်း fix ထားပါမယ် covid ကာလမှာဘာတွေများလာလဲဆိုတော့ screen time တွေတအားများတယ်သူတို့အတွက်ကschedule ဒီ online class မှာလည်း screen နဲ့တွားတယ်တကယ်ကစားတဲ့အခါမှာလည်း screen နဲ့ပဲတွားတယ်ဆိုရင်တော့မဖြစ်ဘူးနောက်တစ်ခုကကလေးတွေကိုအချိန်ပေါ် healthy တကယ်ဟို routine work တွေကို schedule တွေ healthy schedule တွေထားဖို့ဆိုရင်ညကိုစောစောအိပ်ဖို့လိုတယ်เนาะအခုကလေးတွေတော်တော်နဲ့စောစောမအိပ်ကြဘူးကလေးတွေတော်တော်စောစောမအိပ်ကြဘူးဆိုတာကဘာလို့နေလဲဆိုတော့ဒီ screen ကိုကြည့်နေတဲ့အတွက်ကြောင့် screen ကြည့်တယ် TV ကြည့်တယ် screen ဆိုတော့ telephone တစ်ခုတည်းမဟုတ်ဘူးလေiPad တခုလည်းမဟုတ်ဘူးကွန်ပျူတာလည်းပါတယ်ဒီဟိုဘယ်လိုခေါ်မလဲ TV ကြည့်တာလည်းပါတယ်ပေါ့နော်ဒါကြောင့်မလို့ဒါလေးအတွက်ကိုဘာလို့ပေးရမလဲဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါကိုရှော့ရမယ်အဲ့ဒါကိုများရင်ကလေးစီအချိန်နောက်ကြတယ်အချိန်နောက်ကြရင်ကျွန်တော်တို့ဒီအိရာနိုးတဲ့အချိန်နောက်ကြပါတယ်နောက်ကြမှအိတ်တယ်နောက်ကြမှထားတယ်ဆိုတဲ့အခါမှာကျန်းမာရေးနဲ့မညီညွတ်ပါဘူးကျွန်တော်တို့ဒီကျန်းမာရေးနဲ့ညီညွတ်တော့ schedule လေးတွေထားပေးဖို့လိုပါတယ်လို့ဒါကြောင့်မလို့ကျမကြောက်တာကတော့ screen time ကိုကြောက်ပါတယ်ဒါပေမဲ့မဖြစ်မနေ online class ကတော့တက်ပါဒါပေမဲ့တက်တက်ကြီး game ဆော့တာတို့တက်တက်เนาะဒီလိုရုပ်ရှင်တွေကြည့်ရလို့ YouTube တွေမှာဝင်ဆော့တာတို့အဲ့ဒါတွေကိုတော့ short ဖို့လိုပါတယ်စီဖမ် caring for well being